ပြည်သူ family အားလုံးမင်္ဂလာပါခင်ဗျာကျွန်တော်တို့မစုံတွေ့တာလည်းတော်တော်လေးကိုကြားခဲ့ပြီအားလုံးနေကောင်းဆင်မြေကြမယ်လို့မျှော်လင့်ပါတယ်ကျွန်တော်ဒီနေ့လုပ်ပေးတဲ့ဗီဒီယိုလေးဟာဆိုရင်ဒါ BMW ကားတွေထဲမှာထည့်ပေးထားတဲ့ computer chip ပြားနဲ့လာတဲ့ BMW ကားရင်မွေးကိုအောက်နဲ့အစ်စ်ဘလို့လဲတဲ့ဆိုတဲ့အကြောင်းရယ် BMW ကားရင်မွေးမျိုးစားတွေအကြောင်းရယ်ကိုဒါပြောပြပေးသွားမှာဖြစ်လို့ဒီဗီဒီယိုလေးဆုံးတဲ့အထိကြည့်ရှုပေးပါအောင်ခင်ဗျာBMW ကားတွေမှာပါတဲ့ BMW Original Avian Air Package က BMW ကားအတွင်းကန်းကိုတန်ရှင်းပြီးတော့မတူညီတဲ့နူးညံ့တိမ်မွေးတဲ့ဇနန်းတွေကိုအပြည့်အဝပေးတဲ့ package တစ်ခုပဲဖြစ်ပါတယ်။ package ထဲမှာဆိုရင်မတူတဲ့ဇနန်း၄မျိုးကိုအခုလိုမျိုးသေးငယ်တဲ့ catchrate လေးတွေနဲ့လာပါတယ်။အဲ့ဒီဇနန်း၄မျိုးဟာဘာလဲဆိုတော့ Golden Sweet, Blue Sweet, Authentic Sweet နဲ့ Green Sweet တို့ပဲဖြစ်ပါတယ်။ထူးခြားချက်ကသူကအနံတစ်ခုကိုအနံတင်းတာနဲ့ပြော့တာဆိုပြီးတော့နှစ်မျိုးထပ်ပြီးတော့ခွဲပြီးတော့လာပါအောင်မယ်။အဲ့ဒီ catchrate လေးတွေကိုအခုမြင်နေရတဲ့ dashboard အောက်ကအန်လေးထဲမှာရှိတဲ့ frankness system ထဲမှာအတစ်လဲလဲလို့ရမယ်။တကယ်၍ကိုယ်မှမရှိသေးဘူးဆိုရင်လည်း BMW service center မှာကိုယ်ကြိုက်တဲ့အနံလေးကိုကြွေးချယ်ပြီးတော့ဝယ်ယူပြီးအတစ်ထည့်လို့ရမယ်။ဒါဆိုရင်ပထမဆုံးအနေနဲ့ဒီ catchrate ဟောင်းကိုဘယ်လိုဖျားရဲဆိုတာကိုကျွန်တော်ပြပေးမယ်နော်။catchrate အဟောင်းကိုလဲမယ်ဆိုရင်အရင်ဦးဆုံး catchrate ကိုတော့အောက်ခြေမှာရှိတဲ့ခလုတ်ကိုအခုလိုမျိုးဖိလိုက်ပါအဲ့ချိန်ကျရင် catchrate ကအခုလိုအောက်ကိုကျလာပါလိမ့်မယ်ဒီ catchrate က control display ပေါ်မှာပထမဆုံး sense နဲ့တူညီတယ်နောက် catchrate ကတော့ control display မှာဒုတိယ sense နဲ့တူညီတယ်ကြည့်၍အစ်စ်လဲဖို့ဆိုရင်ကိုအစ်စ်လဲခြင်းနဲ့အနံ့ရဲ့ catchrate ကိုအခုလိုမျိုးအောက်ကိုလိုလဲကူဆွဲချလိုက်အောင်ပါပဲအရန်လွယ်ပါတယ်ဒါဆိုရင်ကျွန်တော်အခုအဟောင်းကိုထည့်ထုတ်လိုက်ပြီခုcatchrate အစ်စ်ဘယ်လိုလဲတဲ့ဆိုတာကိုကျွန်တော်ပြပေးမယ်။ဝေးကျွန်တော်ခုဖွင့်လိုက်ပြီ။အခုဆိုရင်ဒါ catchrate အစ်စ်လေးကိုအခုလိုမျိုးမြင်ရမယ်။မထက်ခင်မှာ logo မှာပါတဲ့အပေါ်ဖုံးလေးကိုအရင်ချွတ်မယ်။ဒါဆိုသူ့ရဲ့အနံ့ကို cover လုပ်ထားတာကိုဖယ်လိုက်ပြီးသားဖြစ်သွားတာပေါ့နော်။ဖိသွားတာနဲ့ catchrate ကိုပြောင်းပြန်လမ်းပြီးအဲချွတ်ထားတဲ့အဖုံးကိုနောက်ဖက်ချစ်ပြားပုံမှာရှိတဲ့အချမ်းမှာခုနကအဖုံးချလိုက်တဲ့ direction တိုင်းပြန်ဆွလိုက်မယ်။ဖိသွားရင် logo ရှိတဲ့ဘက်အချမ်းကိုအပြင်ဘက်မှာထားပြီးတော့ဒီလိုလေးတန်ထည့်လိုက်မယ်။ตุ้มมาตันไล่ปาบีดาဆိုတော့အလွယ်တကူကတ်တယ်အစ်စ်ထည့်ရင်လည်းဒီနေ့တိုင်းလုပ်ပြီးထည့်လိုက်အောင်ပဲဘယ်လောက်လဲအားလုံးပြီးသွားပြီဆိုရင်တော့ catchrate holder လေးကိုအခုလိုအပေါ်ကိုကျင်တင်ပြီးတော့သူ့မြတ်သူတန်ထားလိုက်အောင်ပဲတခုတော့ရှိတယ်အဲ့ဒါဘာလဲဆိုရင် catchrate holder ကိုဖိမိပြီးတော့ပြန်ချစေမဲ့ပစ္စည်းတွေထည့်တာမျိုးကိုတော့ရှောင်ကျင်ပေးရပါမယ်ဘာလို့လဲဆိုတော့ system damage ဖြစ်သွားမှာဆိုလို့ပါကဲအခုဆိုရင်ကားရင်မွေတကလေးကလည်းလဲလို့ပြီးသွားပြီကားတွင်းကန်းကလည်းလုံးဝမွေးနေပြီနောက်စိန်ကလည်းတော်တော်လေးကိုကျနေပြီဆိုတော့BMW ဒီမွေးလေးကိုဝယ်ကျင်နေဆိုရင်ဒီ caption မှာ link လေးထားပေးထားပါဗျ။အဲ့ဒီမှာသွားပြီးတော့ order တင်လို့ရပါတယ်ခင်ဗျ။အခုလိုမျိုး video ကိုစအောင်တရှိပေးတဲ့အတွက်အားလုံးကျေးဇူးတင်ပါတယ်။နောက် video တွေမှာကျွန်တော်ပြန်တွေ့ကြပါအောင်မယ်။တဒါ